ကျေးဇူးတော်ရှင်အေဂါမဟာပါဏိတာမောဂုတ်ဆရာတော်ဘုရားကြီးမရဗူရမြို့တွင်5ရက်3လ56ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတမာတိတီအောင်လုံဤငွားကြောင့်သောဥပမာပြတရားတော်
ဝေဒနာကြီးကဖြစ်ဖြစ်ပါလေဝေဒနာဖြစ်ဖြစ်အဲဒီတော့ဝေဒနာဖြစ်ဖြစ်ဒီပေါ်ဒါဘယ်လိုပတိလက်ကံကရာပညာလက်ကံကရာအလုံးစုံကြတဲ့ခန္ဓာဝိရိယလက်ကံကရာအင်းဒီရာလက်ကရာမယ်လို့ဆိုတာရူပသံတဲ့ဆိုတာဒကာဒမတွေရေးပြီးရူပအဲ့ဒါသမารိဒါကြီးစိုးတော့ကြာဝါကြီးမှုဥစ္စာသာဆက်နေတော့ကြာစံတဲ့ခဏခုနေရသူဆိုင်တဲ့ဖြစ်ပြမျက်ခင်းပေါ်ပါတပါရေအိမ်ပေါ်ပါတပါဒကာတိုက်ခြင်းပေါ်ပါဘုရားဘုရားဒါပြန်ဒကာဒမတွေဘုရားဆက်ကြနေတော့ဝင်လာတဲ့ကိုယ်တော်ပေါ်တယ်ဒုက္ခလေးဒီလိုလေးတည်းချမ်းသာလိုက်တာဘယ်လိုလဲဆိုင်ရတော့ဆိုင်ရလိုက်တာဒါတော့ဒုက္ခဝေဒနာလေးပေါ့အဲ့ဒီနေရာလေးကိုတမာရီကဥပယ်လိုက်ပြီဆိုလို့ရှိရင်ကျန်တဲ့ခဏပါဘုရားဒီလိုအဲ့ဒီဥပယ်တမာရီဝေဒနာရဲ့ဘယ်လိုကြည့်ဆုံးတမာရီကြည့်ဆုံးနေတာကြာမတူဘူးတမာတိဘူးတမာတိလို့ဆိုတော့အင်္ဂရီဆိုရကျန်တဲ့ခဏပါဘုရားဆိုရတော့ကိုယ်ကိုလိုက်ရအဲသူ့လိုလိုက်ကြအဲ့ဒါကြောင့်အမဒိဋ္ဌိဆက်ရအောင်ဒကာဒမတွေကဝေဒနာရိမှုတို့မျက်ခင်းကိုရှုကျင်လို့ရှိရင်အမဒိဋ္ဌိမင်းစဆိုင်ဆိုင်သေးသေးတည်တည်ကြည်ကြည်ကိုသူ့ပဲသူစိတ်ထားပြင်းပြတဲ့ဝရိယနဲ့ပြောတော့ဒီကတာမင်းကပြောတယ်လို့ဒကာရိကိုဘန်းဆောင်ထားပြီးရှုလိုက်တယ်ဆိုတရားတော့ဖြစ်ဖြစ်ဘယ်လိုလဲဘယ်လိုလဲမကြည့်နိုင်တော့ဒီရှိပြမပြောနိုင်တော့ဘာလို့လဲမပြောနိုင်ရတယ်လို့ပြောတာဒီတရားတွေကကြီးစိုးပြီးညခံနိုင်တဲ့ဒီကဓမ္မရေးဒီဓမ္မသင်္ကပ္ပဓမ္မသာဆက်ရှိပြီးဖြစ်ဖြစ်မင်းတို့ကလည်းပြောရဘူးမင်းတို့ဖြစ်ဖြစ်ရဲ့ခင်ဗျာပါပါချက်စားရမယ်ဆိုတော့တရားသိရင်ဘယ်ချက်စားလဲဒါကိုရှိပြပါ့မယ်နော်အဲဒီတော့တရားတော်ကလည်းဖြစ်ပြပေါ်မှာချက်စားခိုင်းနိုင်လို့ဖြစ်ပြပေါ်မှာချက်စားခိုင်းနိုင်လို့ဘယ်ကံသဘာဝသူရောသောသာသာကြီးဒီမှာဆိုတာဘုရားရှိခိုးတဲ့တက္ကသိုလ်ဆက်ပြီးဒီလိုရှိခိုးတဲ့မြတ်ကပြစ်လာတယ်ဘုရားဆိုတာအဲ့ဒါဓမ္မတွေကမရကျင်တဲ့ဓမ္မတွေအပေရာပြစ်ခြင်းတဲ့ဓမ္မတွေဘုရားသည်နဲ့ဆက်ပြစ်ခြင်းတဲ့ဓမ္မတွေဖြစ်ပါဘူးဗျာတမာရီကြီးကြီးကျယ်ကျယ်ထားပြီးဒါလားကျန်ခန္ဓာကိုဖြစ်ပြမြက်ခြင်းစီဖြစ်ပြန်ရမယ်ဒါပေဒီလိုပြောတော့တရားကြီးဆိုင်တာဒီဆိုင်ကလားတော့ဘုရားရဲ့ဓမ္မတွေအမှားကြီးရင်းကြီးလို့ပြောနေတယ်တောင်ခင်ဗျာသူကဘောဆောင်ကောင်တောင်းနေတဲ့ဆိုင်တက်တယ်ကျန်တဲ့တိုက်ကောင်ခဏပါကိုသူလည်းရှိတယ်ရှိတော့ဘွာတတ်နေတဲ့ဆိုင်တက်တယ်အဲ့ဒါဘုရားကမာရီယာတော့လည်းခင်ဗျာမာရီယာရင်းကြီးတယ်အဲ့ဒါကမှကျတော့ကြာအင်းလည်းရင်းကြီးလားဘွာဆောင်ကောင်ဘွာဆောင်ကောင်တောင်းတက်နေတယ်ဆိုတော့ငါကျောင်းသားကြီးတကူအနာဒီတကားစိတ်စောရတတ်တယ်ဒီပါဒါတိုင်းဆက်လိုက်ဆုံးပြီးတော့ရတယ်မလို့ဥပဒနာရှိတဲ့အခါကျတော့အဲဒီဝိရဏဖြစ်တဲ့တပါးမင်းတို့ကလည်းအတရားရဘူးဒီမှာလည်းဥတည်ကြရမယ်ဒီကိုလည်းဥစိတ်ကြရဒီကိုလည်းအဖြောက်ပွားကြရမယ်လို့ဆိုတာကဓမ္မရီးကဘုရားရတဲ့ရင်းပြီးတော်ရပြီလားအဲဒါကြရဒီမှာရူးကဘလောက်အရေးကြီးတယ်ဆိုတာဘုရားကဒကာဒမတွေပါလိုက်တယ်ဆိုတော့ဒါဘယ်နှောက်ဆောင်ကိုတောင်းဒမတွေများအရေးကြီးအသုံးချကြတယ်ဗျဘုရားဒမတွေကဘုရားကလည်းရှိရတဲ့တန်းတွေဘုရားအသုံးချတဲ့တန်းတွေဘုရားဘက်ဖြစ်နေတယ်အလဲကြီးတွေကပြောကြီးပြောနေရဒါကြောင့်ဘုရားအစိုးရဆင်းရဲပြီးကြလားဒမတွေလူကြဘုရားဒမတွေအသုံးချတယ်ဆိုတော့ဒမတွေဥပေလိုက်တယ်ဆိုတော့ဘုရားကတော့ပြင်းနေရမပြေနိုင်တော့ဒီတခါတစ်ဖြစ်တော့ဒါကဥတော်ကြီးနေရတော့အဲ့ဒါဘာဖြစ်နေလို့ဘာရဖြစ်မှာစသမားတော့ဥက္ကိသံဃာဘဲလို့ရှိရှိတဲ့ပုဂ္ဂိုလ်ကြီးဘာရစိတ်စိတ်စုစုတခါတော့ဖြစ်ရပေါ်နေရှိလိုက်တာဘာစသမားတော့ဘယ်လိုပေါ်ဆိုင်နေလိုက်냐ပါဖြစ်ရပေါ်စုစုစိတ်စိတ်ရှိပါအဲ့ဒါဘာမာရမှုဒီလိုစိတ်ဆိုင်စိတ်ဒီကာမကုနေ၅၀၀ယံတန်ကုန်နဲ့မာရမစုမလို့ရလိုက်ပါတယ်ဘုလို့ဆရာလည်းလောကဒေါသမောဟတွေစစ်ဆန်းတဲ့နေရာဌာနကိုဘုလို့စစ်ဆန်းနေပါနဲ့တဲ့လောကဒေါသမောဟတွေကအောက်တိုက်နေကြအဲ့ဒီလိုစစ်ဆန်းနေတဲ့ဘုလို့စစ်ဆန်းတဲ့ဒီသူပြတဲ့သူတော့မိစ္ဆာလက္ခဏာပေါ်နေတာဒုက္ခသစ္စာပေါ်နေတာဒါရမတွေတဲ့တမာရင်းနဲ့သူစိတ်ဓာရရှိလိုက်
အကျိုးရပါတဲ့ဝိရဆက်ငါကတာဝန်ကိုလိုက်ပြီးရှိနေမယ်လိုက်စားနေမယ်ဆိုလို့ရှိရင်ဘာလောကဉာဏ်သီလတမတ်ဘောလောကဉာဏ်ဘူလာရဲ့တန်တော်ဆိုမာကြီးလိမမြင်ဘူးဘုရားငါကတာဝန်ကိုဆက်တာဝန်ကိုသင်တော့အဆောက်ရှိပြီးတော့ဓမ္မတွေကရှုပ်နေတော့ဘုရားကိုသင်နေတယ်ဆိုအဲ့ဒါတန်တော်ရဲ့ပြောလိုက်တာလို့သိစေတယ်ဆိုနေတာလားဘယ်ဘာကြီးဆိုရှိလို့ဒီလိုဆိုရှိလို့ဒါကြောင့်ပြေးသွားတယ်ဆိုလို့ရှိရင်မတူတော့တန်တူရဲ့ညိုလိုက်တာသူ့ရဲ့မတန်တဲ့ပေါ်ကစင်ရယ်ဘာလို့ဒီလိုဖြစ်လဲဆိုကြောက်ရတယ်လို့ပြောရင်မလုံလို့လောဆက်ကလေးလို့လာခဲ့လို့ရှိရင်အဲ့ဒါသူ့ရဲ့မတန်လာလို့ရှိရင်တန်တူရဲ့ညိုတယ်လို့တော့ဘုရားကပြောလိုက်တယ်ဘုရားတန်တူရဲ့ညိုပြီပါရှင်နဲ့မာရမူလိုက်တာကမနေပါဘူးဟုတ်လားဘာလို့အခုလဲသမဂ္ဂမေရေဒီလောကကြီးလားမြေကျတာဘူလန်လေးရဲ့တန်တူကဲကိုမာကြီးလို့မျိုးမသိတာရှိနေမင်းတို့သိတဲ့ကိစ္စကွာတဲ့ဘုရားဒေရိသာသောနေတဲ့ဘာယသမီးစီပွားရေးလောကဘောကဘောဖြစ်တဲ့အကျိုးရတန်တူကဲမျိုးနေတာဟေးတို့တော့ကြာနေတော့တာတန်တူကဲဆိုမြေရတော့တန်ကဲကိုသူ့အဲ့ဒါကစားတဲ့ဖြစ်ပြီးဒီကရောကနေမြေလိုက်နေဆိုလို့ရှိရင်တခါတော့ဒါရကပောက်ဖြစ်ပြီးဥရောပြတ်ဖြစ်ပြီးအသက်ဆုံးနေတာမင်းကြီးဒါပေမဲ့ဘုရားကလည်းရှိနေလို့ရှိရင်သမารိကဘာသာကြောင့်ကြောင်းကလေးသူ့ရဲ့ပေါ်ပါတာဘယ်မှာကောင်းယူသေးဘင်းညာကလေးကလည်းသမารိတပည့်ကလည်းဘယ်မှာမသွားဘူးသမารိကလည်းဘယ်မှာဒီဥပ္ပစ္စရာလည်းဘယ်မှာမသွားသေးဘူးဘုဒ္ဓမထဒီပေါ်ဆရာသာသာလေးနဲ့လို့ဆိုတော့ဖြစ်ဖြစ်ဘုရားရေနာရီဖြစ်ပြပေါ်တာရာဓမ္မတွေစစ်ကြည့်ထားတာဘယ်မှာမပြေပါရှင်နဲ့အဲ့ဒီမပြေလိုက်လို့ဖြစ်နေရှင်တယ်ခင်ဗျားတို့သမာဓိကနိုင်သွားပြီဆိုတော့ဉာဏ်နဲ့ပညာတို့သီလမဲ့ခင်တို့ပညာမဲ့ခင်တို့ဘုရားကိုပုဂ္ဂိုလ်ကဘုရားရောသူဖြစ်ပြပေါ်တာဘုရားကိုတောင်းဆိုဖြစ်ပြတာဘုရားတဲ့ခါကျတော့အာဘုရားပန်းသိသမารိယာလာပြီမတိုးဆောင်ပို့ပြီလားတကယ်ကြီးလာတာကတိကိုပညာတော့ကသိတာအတိကတော့တိသားကပညာရပြီပညာရတဲ့အခါကျတော့ဘုဒ္ဓရောက်လာတာဆိုဘုရားကလည်းပညာရကျက်တာသမာရိမောင်းဆင်ထိတ်လိုက်တာလို့ဆိုတော့တော့သမာရိယာမောင်းတဲ့ခေတ်ကပညာရောမောင်းတယ်လို့ကြားပြီးကြတာဟိုကဘယ်လိုကိစ္စကလည်းမလုံးလို့သူမရှိနေမှာအဲ့တော့မပြောတဲ့ကိစ္စကြီးလားဟောကြားနေတယ်ကဲဘုရားသမားကြီးကကောင်းတဲ့ခါကျတော့ပညာကသိလို့ရှိလို့ရှိရတော့ရောက်လာတဲ့ခါကျတော့သမားကြီးကကောင်းတဲ့ခါကျတော့ပညာရှိတဲ့ခါဒါပါကလည်းလုံးဆိုတော့ဆက်ပြီးဝိတ္တကစဉ်းစားလိုက်ဝိစ္ဆာကလည်းသုံးတက်လိုက်အဲဒီဝိတ္တဝိစ္ဆာတွေကလည်းပြီးသုံးတက်လိုက်တဲ့ခါကျတော့ဘေးနဲ့အာရဒီကလည်းဆိုလို့ရှိရင်သူ့နဲ့သူ့ကိုပြတ်တဲ့ဇာတိမျိုးပဲတခြားကလည်းမဟုတ်ဘူးတခြားကလည်းမဟုတ်ဘူးအခုလည်းပြောဆက်တယ်ဒီလိုပြောတဲ့ဓမ္မအထူးလေးပဲဟုတ်ပြီအဲဒီသူတို့ပြောတာဒီတရားရည်ရဲ့နောက်ကမောင်းပြင်ထုတ်လို့တာလေပြညာတူဘယ်လိုပြောတာလဲအဲ့ဒါလည်းဟဲ့ပြညာရဖို့အမျက်ဆုံးတာထားရပါတော့ဟုတ်တော့တရားရည်ကပို့ရမရဘူးဘယ်လိုရုပ်ကြီးတရားရည်ရုပ်ကြီးကိုပြောရတာဟုတ်ပါဘူးအဲတရားရည်ရုပ်ကြီးကိုပြောရတာတော့တရားရည်ကမောင်းပြင်ထုတ်လိုက်တာတရားဆိုရသုတ္တေဘောဓသံရရောက်တယ်ဆိုတာယုံကြည်သမာဓိမပေါ့ရပါတယ်ဘုရားကိုဆိုတော့သုတ္တေဘောဓသူရေးကြည့်ပါလားတခါသမာဓိကိုသိစေစားလိုက်ပြန်လို့ရှိရင်သမာဓိကလွန်သွားပြန်လို့ရှိရင်ဒါကဓမ္မတော့သုတ္တေဘောဓသူမပေါ့နေပြန်အဲ့ဒါသမာဓိကြီးကားလို့ရှိရင်မလောဘဆိုတာပေါ့အမှောက်သွားတာသုတ္တေဘောဓသူလွန်သွားလိုက်ပြီဆိုတော့ကျန်တဲ့ကံကလည်းပြေကံဟုတ်ကျုံဟုတ်ကုန်တဲ့ဒီကုန်တဲ့ဖြစ်လာမှာပေါ့ပတ်ပန်သားကိုပတ်ပန်မောင်းလိုက်တဲ့အခါကျတော့သစ္စာနဲ့ခင်းသူကရေစိမ့်တာကစိတ်ပေါ်မှာပါ။ဘုရားကြီးဒါကငါတို့ကလည်းရေးကြည့်လို့အဲ့ဒီစိတ်ကခင်ဗျားတို့သက်သက်ကြမှာလေစိတ်ကဖြတ်ကြည့်တယ်ဒါကဖြတ်ကြည့်လိုက်ဒီကဖြတ်ကြည့်လိုက်ဒီကကဖြတ်ကြည့်လိုက်စောင့်ရတော့တယ်များဖြတ်ကြည့်လိုက်ငါတတိယကိုယူပါပဲလားဒီကိစ္စတွေရတော့ပါပဲလို့သူ့ကိုဆုံးပါလားဆုံးပါပြီတခါတော့ဒါကတော့စိတ်ပြတ်ကူပဲဓမ္မကြီးကျန်နေအဲ့ဒါသံဃာရေးယူတာလေဗျာ။ဘာကောင်ကြီးအဲ့ဒီကောညီမိကြီးဆိုတာဖြင့်ဘုရားတော်ကတဲ့ဒီလိုမျိုးကြီးဆိုတာဖြင့်ဘုရားတော်ကြီးဘုရားတော်ကတော့စောက်ချက်တန်နဲ့ဒေလိချမ်းနဲ့အပေါ်ရောက်တယ်။အပေါ်ရောက်တဲ့ခါကျတော့အော်ငါချက်ကြီးထိုင်နေတယ်မဟုတ်ဘူး။
ဒီလိုလည်းငါပြောလိုက်ရလောက်လိုက်ရဲ့ဒီလိုကြီးကမှအကြောင်းလုံးဆန်းပြီးကြတာဘယ်တော့မှလည်းလည်းရဲ့ကြည့်ရဆိုတာဘယ်လိုမှလည်းယူဆရလို့မရှိဘူးရှိရလားဘယ်လိုပြောလို့ကြောက်ဝင်လို့တော့ဆက်ဘယ်လိုဖြားလိုက်တယ်လို့မဆိုနဲ့ဒါကြောင့်အဲ့တော့ဘယ်လိုဖြားလိုက်တာကဆိုရလို့ရှိတယ်ဘယ်လိုပြောလို့ပြောလို့ဥပမာဆိုတာအော်ဒါကတော့လည်းကိုင်းရှိမှလည်းအဲ့ဒီကတိုင်ဖွဲ့ကလောကဒေါသတရားထုံးရမှတတ်တယ်ဘောလာတဲ့လောကဒေါသဘောရုပ်ရှိပြီးတော့တန်တွေကရှိပါလို့အိုးရရောက်ပြီးတာလားနေတော့ဒီလိုက်ရလငါရဒီလိုက်ရလငါလားကြည့်ဆိုပြီးဘယ်တော့လို့ရှိတာမလဲလို့ဆက်ကိုပြောတယ်လို့ဘုရားရှင်ကအယူခံရဘုရားစိုက်ချင်ဒီဆိုရလည်းမဆက်ဘုရားရောက်တယ်ဘုရားစိုက်ချင်အဲ့တော့ဘယ်နဲ့စဉ်းစားကြဘုရားရောက်နေမှာတော့ဘယ်နဲ့စဉ်းစားကြဘာလို့ကတည်းကငိုဆိုရတယ်ကြာဆက်ရှိဘာသာတိုက်တော့မတတ်နိုင်တော့မတတ်နိုင်냐တခေချောင်းလို့ဘယ်လိုဖြားလဲလဲဒီကဒီကစရောက်ပါလိမ့်မလဲလို့ဘယ်ရကနေတခေချောင်းလာရင်သူရောက်လာတယ်ရောက်လာတာကသိတယ်ဘယ်လိုပြောလိုက်တယ်မသိဘူးဘောကြအဲ့ဒါခေရကကမ်းတယ်သူနည်းဆွေးနွေးနေရောင်းလို့ဝဲလို့စားလို့တော့လို့ပြောပြီးမနေလိုက်နဲ့အဲ့ဒါကလည်းတော့ကတော့ကိုယ်ကသူတို့ကတော့ပြန်ဒေဝရောက်ပို့လိုက်ပြီးကြလားအမြဲတမ်းဆိုဘယ်လိုလဲဆက်လမ်းပြန်လာနေရှိအောင်သူတို့ကလည်းထိတ်ချပြီးတော့သူတို့ကဘာမှလိုက်ဆက်ဆက်တော့ဟုတ်တယ်ဘုရားအဲ့ဒါကဘုရားတော်ကဘာရဘုရားမာသမာတော့မာတေကမဘုရားမာသုစကမာလောကဆိုတာကြီးပြီးမှာမာကံကြီးဒုက္ခကြီးတဲ့ဆက်ချမှာတော့ဆက်ချမှာတော့ဘယ်လိုလဲဘုရားကြီးရှိတော့ဒီကောင်ဥပ္ပလောင်ရှင်ကြီးကဘုရားကလည်းဘုရားကြီးရှိတော့ဒီကောင်ဥပ္ပလောင်ရှင်ကြီးကအတိတ်ကံတံလုံးလာပါလားပြုတ်ပူပါလားမာကန်ဒီဒီကနေ့ဥပလောင်ရဲ့ညမာကန်ဒီဘူလောင်လိုက်ပြီလေငိုပြီးအဲ့ဒီကြတော့ဟုတ်လားဒီကံကဆံဥပလောင်ရဲ့လက်ခဒီကားလို့ဆိုရင်ဒေသနယ်ဘုရားလူရှိတော့ဥဒ္ဒမေဆံကြီးငွေနဲ့ခံရတဲ့ဆံကြီးမာကန်ဒီပြူလိုက်ပြီလေငိုပြီးပြည်နေတယ်အလကားနေလို့ဘုရားဆံရတော့လာကနာရတော့ဘုရားပြောတာကတည်းကဘုရားပြောတယ်မလားဒါကတော့ရှင်လုံးကြောက်ရလို့ရောက်လာတာဘုရားပြောတယ်ဆိုလို့ပြည်ဘုရားစိတ်ကလေးတွေဖြစ်လာတော့ရှင်မကြီးကမိုးတယ်လို့ဒါဆိုရဘုရားရှင်မကြီးကမိုးတယ်လို့ဆိုတော့ဘယ်တော့ပြောလို့ကြောက်လို့ဖြစ်လာတာလဲလို့ဘုရားကပြည်အဲစိတ်ကလေးဆန္ဒဖြစ်ဖြစ်တာမှန်ပဲဘုရားပြောလိုက်တယ်ဆိုတာကမသိတော့ဘုရားကလည်းတော့ဒီလိုရောက်တဲ့ခါကျတော့မာသာတိဒေသနေတယ်ဒုက္ခနေတယ်ဘာကံဒီဒုက္ခကိလေသာဒေသမှာတော့ဒေသမှာတော့သူ့ရောက်နေရှိတော့ဒီတိုင်းကိုပြန်လောင်ကျင်းနေတာဒုက္ခတိဆင်းရဲလာကြီးတကားပြီဘာကံဒီအဲ့ဒီကမှလုံးနေတယ်ဘုရားကလည်းလုံးနေတော့ဘုရားကလည်းလုံးနေတယ်ဟာတော့ဘယ်လိုတိုင်းလို့ပြောရလို့လဲလားလို့ရှိလာပြီဆိုတော့အဲ့ဒါငရဲပေါ်လာတာကပတ်လိုက်တာဟုတ်လားအဲ့ပေါ်လာပြီဟောဒီဆိုဘာကလုံးလုံးနေပြောနေတယ်အကြောက်ချက်သံမြေရလို့ပြောနေတယ်ငရဲပေါ်လာတာလို့ပြောလိုက်တာဘာသာကပါဠိတော်ရ။အဲဒါကိုရေရွှေလို့ပြောတယ်။ဘုရားကလည်းဒီလိုပြောတယ်။ဣဒိယပူလောင်ကြီးကဒုက္ခကြီးဆင်းရဲလာကြီးဒီကရဲ့မာတန်တိဘုံကြီးတည်းပြောလိုက်ပါ။အဲ့ဒီကျမှနောက်တတ်ရမလို့ခဲ့တယ်။ဒီလိုပြောချက်။ဘုရားကနောက်တတ်ရတယ်လို့တစ်ခုချင်းဆိုရတာဆိုတော့ဗာရန်တော့ကြတယ်။အဲ့ဒီလိုကြတာမှာဩတာကလည်းမကျလာသမီးကလည်းမကျလာပြည့်စုံကလည်းမကျလာဆွေးကလည်းမကျလာမျိုးကလည်းမကျလာသူရရမယ်ဖြစ်ပြီးကြတာသူ့အကိုရေးရင်တောက်ပြီးကြတာဘယ်မှလည်းမတိမ်းတာတောက်တာပဲနေသူ့အကိုသူ့အကိုဒီလိုဘာလို့ပြောကြလဲအဲ့တော့ခေါင်းတော့ကအခုဆရာကြီးကပြောနေတယ်ဒါရီရေလို့ဒါရီရေကြီးလို့ဆိုင်ဆရာတို့အဲ့ဒီဆရာကြီးတွေလည်းပြောရအဲ့ဒီဆရာကြီးတွေလည်းကြောက်ဆရာတို့ဒီဆိုင်ပြနေလိုက်ပါနဲ့ဘယ်လိုဖြစ်ချက်ကိုဖြစ်ဒါရီရေကြီးကိုဘာဆက်ကောင်းတယ်လို့ကျန်နေတဲ့နေပါအဲ့ဒီစီပို့လိုက်ကြတယ်မှာဖြစ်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 ပို့လိုက်ကြမှာဆရာပြောလိုက်သေးတယ်လေဒီပြက်ကဒုက္ခသစ္စာပြေလို့ဒါမှမဟုတ်ရောရောက်တဲ့မဂ္ဂင်ရှိတဲ့မဂ္ဂင်သစ္စာဖြစ်လို့ဟုတ်လားပို့ရပြုလို့ဒါတရားတွေကသိလို့ပို့လို့ဒါကတော့ငါလည်းသိလို့ပို့တာပဲအဲ့ဒါတွေကသိလို့ဖြစ်ဖြစ်ဖြစ်ဟုတ်ပါဘုရားမြတ်တမ်းရာပုစတ်ကြီးရဲ့ဆရာကြီးကလာတယ်အဲ့ဒါဆိုရင်ဒါကတော့ငါတို့ပြောနေတော့ဒါကတော့အဲဘုရားနေနေဆိုတော့ပြောင်းသွားပဲဆိုတာပြရားဘာလို့ဆိုရပြေပြောင်းရောက်နေလဲဘုရားကဒါကတော့အလို့စားလို့အိုးရလို့အခုဟာလေးနဲ့ပြီးသွားလို့ရှိတာမဟုတ်ပါဘူးခင်ဗျားတို့ကအခုတို့တွေကဒိဋ္ဌိမှန်တယ်တခါလဲ
ဆောင်းနေတဲ့ကရာဆောင်းနေကြတဲ့ဥစ္စာခင်ဗျားတို့ကသတိဉာဏ်လျက်ကြည့်တဲ့ကရာသမာဓိဉာဏ်နဲ့နေလို့ဆုံးရဆုပ်ရရှိမရဘူးဆိုလို့ရှိရင်တိုင်းဒီပုဂ္ဂိုလ်ရဲ့ဒုက္ခကိုယ်တွေလည်းကသူတို့ကျန်တဲ့ယူမဲ့နိုင်ရမလားဘူးကျန်နေယူမဲ့လို့နိုင်ရမလားဘူးနိုင်ရမှာပြည့်သူတို့တသိမှုလို့ပြောမှာဖြစ်ဘူးဘုရားပြောလို့ဆရာဘုန်းကြီးပြောလို့ဒီမာရီနဲ့နိုင်ငံရှိပါကတခါလဲဟုတ်ဖြစ်တဲ့သူကသူတို့မရှိဘူးအဲ့ဒါသူတို့တရားလဲဆိုင်နေဘုရားရှိမှရလို့နိုင်နိုင်ရတော့မယ်သူကခဏကဝင်းနေတယ်လောကဒေါသမောဟတွေကတခါတူရတော့တော့တော့ဆရာဘုရားကလည်းဝင်းတယ်ဒါလည်းငရတဲ့ပန္နာကလောကလာလို့ဆိုရင်အော်အဖေဘုန်းကြီးရောက်လာပြီလောကလာရင်မောဟလာရင်အဲ့ဒါအဲ့ဒီငရဘုန်းကြီးရောက်လာတယ်ဘုရားလည်းရဲလာရလာလိမ့်မယ်။ဒါကဘာလို့ဆိုနေရလဲ။ဘုရားကသရိယာသမိဂရိယာသေရိယာမေဂရိယာဆိုတဲ့သရိယာဟုတ်တယ်။မလာဘူးလား။အဲ့ဒါလည်းလာလာလို့လို့အဲ့ဒါလည်းဖြစ်ဖြစ်။ဒါကလည်းဖြစ်ဖြစ်။ဒါကလည်းဘာလဲ။ဘာမေဂရိယာရပါဗျာ။ဖြစ်ဖြစ်ကဖြစ်ဖြစ်ဆရာလဲပြီးတခြားဟာတွေပေါ်လာရင်ပေါ်လာတဲ့စိတ်ကလေးကိုဖြစ်ဖြစ်။အဲဒါကြောင့်ပေါ်လာတဲ့သာသီတဲ့စိတ်ကလေးပေါ်လာရင်သာသီတဲ့စိတ်ကလေးဖြစ်ဖြစ်။သမီးရဲ့ခင်တဲ့စိတ်ကလေးပေါ်လာရင်အဲ့ဒီလိုငရေဒီရတယ်ရှင်ငရေဒီရတယ်ရှင်လေဘုရားဒီကားတဲ့ဆိုလို့ရှိရင်ငရေဝင်လာတဲ့ဥစ္စာတွေငရေကြီးတွေဝင်လာတဲ့ဥစ္စာသူတို့ကတရားနေပြီးဖြစ်တယ်လို့ရှိလိုက်တော့ဖြစ်တယ်လို့မဲ့တယ်ရှိလိုက်တော့မဲ့ရတာတခါတည်းမသားကြီးဘုရားကြာအငရေဒီရတယ်ရှင်ဘုရားကြာဒါပေမဲ့လာကြလာပဲဒီမကြောက်တာဟုတ်လားတကယ်လို့ရတော့လာတယ်လို့ဆိုလို့ရှိရင်အဲ့ဒီကရဏလေးကဒါရောကလည်းလာရလာပြီလာရပါလို့ကလာရစီဖြစ်တယ်လာရစီဖြစ်တယ်ဆိုရလာရစီကတက်တယ်ဒီလိုညာလို့ဖြစ်နေလောက်ပလိုက်တဲ့အတွက်လောကဖြစ်နေမလျားနဲ့အဲ့တော့ချက်လို့လာတာလာတာကတော့ဒီလိုဖြစ်ဖြစ်လို့လာတာဒီလိုလည်းလာရတော့လာလို့ဒါလည်းပြရအဲ့ဒါကြောင့်ဘာလာလာလဲဖြစ်ဖြစ်ဘောလာလာဘောလာအဲအဲ့ဒီလိုဖြစ်ဖြစ်ဖြစ်လိုက်တဲ့အခါကျတော့ဒီကနေဒီနေ့နဲ့ဆရာဘုန်းကြီးပြောတယ်ဖြစ်ဖြစ်တဲ့ဉာဏ်နဲ့နိုင်ရစ်ပန်းတဲ့တခါတည်းဟိုဖြစ်ဖြစ်ပြန်လုတ်ပလိုက်တော့လောကလောကဖြစ်နေမမေးရဘူးဒုက္ခတက်တာဖြစ်တယ်ဘာကြလောကဖြစ်ရှင်ရဲ့ဘာဖြစ်တာလဲအင်းဖြစ်တဲ့ဒုက္ခတက်တာဖြစ်တယ်ဘာကြဒါဖြစ်ဘုရားတရားဓမ္မတွေမရောတလားထလားနေတဲ့ဥစ္စာကိုခင်ဗျားတို့မဲ့ရနေကြည့်ကြမဲ့ရနေကြည့်မေဝေနေဘုရားဆိုတဲ့ဆံတော့လာလေရသူတို့အမိစ္ဆာတွေလာတော့ကြာသူတို့အမိစ္ဆာကလည်းဖြစ်တတ်တယ်ရှိတယ်။ဟုတ်ကြ။အဲ့ဒါလာတာတွေမသိတော့ဘူးလေ။ဒီလိုနေရာသိရပါလား။ဒီလိုရှင်နိုင်ငံကနေဖြစ်တတ်တယ်ရှိချာ။ဒါပေမဲ့သူလာတာကမေဝေပြုတ်လို့လာတာကိုတကယ်ကသူတို့ကတခါတော့မေဝေရင်းနေပြလိုက်တဲ့အခါကျတော့မေဝေပြုတ်ကဖြစ်သွား။ကျောက်ကြီးရတယ်လည်းတော့ရကြနေနေရစ်ပြသွားတယ်ဆိုတော့ကျင်းကြဩဘုန်းကြီးကနေရရနေပြီးဒီကလာနေရရနေပြီးတော့ကြောက်ဒီနေ့ဒီလောက်တာကိုသူ့အတွက်တော်ရေးကြည့်ပါလားဘုရားလည်းမတော်ဘူးဘုရားလည်းကြောက်အဲ့ဒါကြောင့်ခင်ဗျားတို့ကလည်းတော့ရစီချတယ်အဲ့ဒါဒီကလာရတဲ့ကောလာတာကိုခင်ဗျားတို့လက်ခံပြီးသူဆိုင်ကြလာကြောက်လို့နေတယ်ဆိုလို့ရှိရင်ဘုရားငရေကြီးကတခါတခါတပါလာဟုတ်လားငရေကြီးကလည်းဆိုလို့ရှိရင်ဘုရားတော်ကတော့ဒီကပြုတဲ့ကံတိုင်းဘုရားပေါ်လာဟုတ်လားဒီကနေကျင်းနေကြတယ်လေဘုရားကြီးကဒါကြောင့်ဒီကနေဒီအော်ရာသေးလို့ဘုရားငရေကြီးဖြစ်တယ်ဒီကနေဒီအော်ရာရုပ်သေးဒီလိုမျိုးပါဆိုဒီကမလောက်ကြနေတော့လို့ရုပ်သိမ်းနိုင်လို့ရှင်တာဟိုကအိုးတဲ့ဘုံပဲ။ဒါဒီကနေဒီတိဆောက်တာပဲရှင်။အဲဒီကရဒီကနေတိဆောက်တာဒီကနေသိနေရလို့ရှင်ဖြစ်မဟုတ်နဲ့တို့ပါဝင်နေရှင်။ဘုရားကဘုရားအဲဒါကတော့ခင်ဗျားတို့ကတောင်းလို့မရတဲ့ဘူးတောင်းလို့မပြုံတဲ့ခါကျအဲဒီလိုလည်းမရှင်းရရတယ်နော်။ဘုရားကိုကြားရရတယ်နော်ဘုရားကိုကြားရဘုရားကိုကြားရတယ်ဘုရားကိုကြားရတယ်ဘုရားကိုကြားရတယ်အဲဘုရားကိုဒီဆောက်တာကြားရတဲ့ဆက်တော်ကတည်းကလည်းမဒီဆောက်တော့ဘူးဆရာသမားကပြောရှိတာပြေကြလားဘုရားကလိုင်းညာတာတော့မယ်ဆိုရှင်လာတဲ့စိတ်ဒီကနေဒီမဲ့ရခြင်းနဲ့ဖြတ်ချသူကျသူကျတော့သူကျတော့နိစ္စရဲအလုံးနဲ့ဖြတ်ချလိုက်သူကျတော့သူကနိစ္စသူရဲ့ရင်ကမဲ့ရခြင်းမက်ကဆရာတခါတည်းနေနေဒီကနေညှိုးကြတော့အဲ့ဒါဒီကညှိုးသွားတယ်ဝဲဘုရားရာဓမ္မတွေနိုင်ဆောက်တော့ရတယ်ဒီကနေဆောက်တာပဲရှင်းတော့ဒီကနေရှင်းတယ်ဆိုတော့ဥစ္စာကောင်းကောင်းယုံကြည်ပါကောင်းကောင်းယုံကြည်ပါကောင်းကောင်းဟုတ်လားအဲ့ဒါဝဲတဲ့ဒီနေ့ကအ
ပြောတဲ့သေးတယ်ဒီမှာအကုသိုလ်လုပ်ရင်ငွေနဲ့ပုံပတ်ပါတယ်ဆိုတာဟုတ်လားငွေနဲ့ပုံပတ်ပါတယ်ဆိုတာကဘယ်နဲ့ထောက်တာတော့ကွာဘယ်နဲ့ထောက်ဘယ်ဘယ်နဲ့ထောက်မှာကွာဘယ်ကတော့ကွာဒီကနေ့ဒီကနေ့ထောက်တာကိုဒီကနေ့ဖြစ်ရင်ဟုတ်လားဒီအရကလေးတော့ကံတူးဉာဏ်သူဘုံဘူးတဘာလေးတွေဖြစ်နေအောင်သူကြီးရလာပြီလေကမတတ်တယ်လို့လာလို့ရှိရင်ဘုံကိုသိပြီပြတယ်လို့ဆိုချင်တယ်ဉာဏ်နဲ့သိတာပဲလို့သိချင်တယ်ဟုတ်လားဘယ်ကောင်းတဲ့ငယ်ကလေးတွေကဘာဖြစ်လဲဘယ်မှာနေလဲဒီဆောက်နိုင်လို့ရဩော်ဒါဖြင့်ဒီကားတော့ဉာဏ်များတော့နဲ့အကြောင်းကြည့်ပြစ်ခါလာနေတော့ဟုတ်ကဲ့ပြားမှာထွက်လာကြောက်ကြတယ်ဘုမရှိပြမှာလာကြောက်တယ်ဘုရားပါကြောက်ပါဘုရားကိုကြောက်ဘုရားရဟန်းကလေးဒီဆောက်တဲ့တရားကိုကြောက်လိုက်ဒီဆောက်တဲ့လောကတွေကဘုရားဆောက်အဲ့ဒါသိဖို့ရှိတယ်လောကလာလောကလောကကလာဘုရားလာဘုရားကိုယ်ကရေအိပ်ပါဘုရားယူဘူးဘုရားဘုရားရာဒီကဆန္ဒနာမလားလို့အဲ့ဒါကိုစစ်တယ်ရှိနေလို့ရှင်ပြဟုတ်တယ်ငယ်အထဲထုံးတော်ရေးဘယ်နဲ့လဲရှင်းလိုက်ကြဘယ်နဲ့ကောင်နဲ့ရှင်းလိုက်ပါလိမ့်မယ်မင်းရှင်းနေရှင်းလိုက်တယ်တဲ့ဒါကြောင့်မင်းရှင်းရခင်ဗျားတို့မသိဘူးပါပဲဘုရားရှင်ဘယ်လိုမကြောက်မကြောက်မသိဘူးပါတော့ဘုရားရှင်အဲ့ဒါဒီအရဟံကလည်းငယ်ကိုဒီကနေရှင်းရရနေတော့ကြောက်တယ်မကြောက်ပါဘူးအခုလာတဲ့လောကတော့ကဘာအခုလာတဲ့အိမ်ကမေစရိယဒါကမရှိသေးပါတော့တောက်ကြရှင်းလားဘုရားဆိုရင်ငရဲကြအောင်ပါလေယခုလာတာမသိသိပြီဆိုတော့ကြောက်ပါလေအဲ့ဒါခင်ဗျားတို့ကအခုကြောက်နေတာကအလုံးကြောက်ဘုရားလည်းကြီးတွေကတော့ကိုယ်ဖတ်ကြဟင်တောက်ကြရှင်းလားကြောက်ဖတ်ဖတ်ကြလို့ကမကြောက်ဘုရားကြောက်ဒါကလည်းဘယ်လောက်ကြောက်အဲ့ဒါကြောက်တော့ကဒီလိုပြပြလိုက်ပါအဲအဲ့ဒီကြောက်တာဘယ်ဟာကြောက်ဒီခါကျရင်ရတဲ့ကံလည်းတော့ငါကတော့ဘုရားဣဒ္ဓမေစရိယမာနတယ်မရှိဘူးသူတို့ကဒီဆောက်အဲ့တော့သူတို့ကလည်းသူတို့ကဒီတဲ့မိစ္ဆာရှုပြလိုက်ပြီးဆင်းရဲတယ်တရားရင်းကဒီသူတို့ဆောက်မှဖြစ်တဲ့ငရေဟာသူတို့ကိုတော့နိုင်နေကြတယ်ငရေကျဆုံးလို့ပြောတယ်အခုတော့တရားရင်းတွေကဘာကြောက်လဲဘုရားဖြစ်တယ်လို့ပြောဆိုတဲ့ဘယ်ကကြောက်နေလဲသူ့ဆိုတယ်ခင်ဗျားတို့ရောက်တာဆိုဟာမင်းဒါကြောင်ဆရာလို့ဒီတော့မင်းခဏခဏပြောတယ်သုံးတယ်လို့လေဟုတ်ပါဘူးဒါကသိပြီဆုံးတယ်ကောင်လည်းဝိကျူးနေတယ်လို့ထက်တာအဲ့ဒီကတော့ပြည့်စုံဆိုတော့ဆရာကြိုးကြီးလိုက်တယ်ဒီလိုမိုက်သူကတော့ဒါကလိုက်ကြတယ်တော့ပေါ်လာဦးမှာလားသူကတော့ဒါရဆိုင်ပြောတော့မကြောက်သူကဆိုတာရန်သူခင်းတယ်ဆရာလည်းဘယ်လိုလဲရန်သူခင်းတယ်အတင်းကတော့ငရဲကိုပြူတောင်းတဲ့ငရဲကိုပြူတောင်းတဲ့မျိုးလို့ဖြစ်တယ်လူတွေကတော့ဂိုးကြီးနဲ့ပြူတာတော့အများရောမကြောက်ဘူးပါပါဒါပေမဲ့အများရောကြောက်နေတယ်ဒိဋ္ဌိကြောက်ပါပါဟုတ်ကဲ့လားဒါကြောက်ပါလေဒိဋ္ဌိကြောက်ခဲ့ရောဩသိတော့ရတယ်မလို့မသိရတာဒိဋ္ဌိတဲ့ပုံပြီးပြောလို့ရတယ်ပုံပြီးကြတော့ခင်ဗျားတို့ဒိဋ္ဌိကတော့ဖြင့်သူတို့ကမသိဘူးကဒိဋ္ဌိဆိုသူဖြစ်တယ်ဆက်ပြဒိဋ္ဌိပါပါအဲ့ဒါကြီးကဆက်ကြောက်ပါပါလေဒီဖြစ်လို့ရှိဒီဖြစ်တယ်အင်းလာတဲ့လောကလည်းတော့ပြောရဦးဘယ်ရောက်ဖြစ်ဖြစ်ရှိပြီတကလည်းကြောက်လို့ကြောက်ပါကြောက်လို့ဟောကတော့ပေါက်သေးရဲ့ဘယ်လိုလုပ်ကြည့်လဲကြောက်သေးလားဘယ်လာခဲ့တဲ့ကောင်ကတော့ခင်ဗျားတို့ဒီအကြောင်းဖြတ်ဒီနေ့ကစပြီးအကျိုးကြောက်ပါလေသူကအကျိုးကိုမှကြောက်တယ်မကောင်းလို့ပါတော့ကျိုးကြောက်ဆုံးမယ်ဆိုတော့မကောင်းချမ်းသူမကြောက်ဘူးကွာရောတယ်ရောလာတယ်ကျောင်းနဲ့ပြောကြတာကျောင်းနဲ့ပြောကြတယ်အားလုံးဆိုကြည့်ရခွာချလိုက်တယ်ဟုတ်ကလားဒါကြောက်ပါလားအခုလည်းပဲဟောသူတို့လို့ရှင်ဘယ်လိုကျိုးသူလဲအဲ့ဒီကျိုးသူကြက်လန့်နေရဲ့လို့မကြောက်ပါနဲ့တော့ခင်ဗျမကြောက်ပါနဲ့ယခုပေါ်လာတဲ့အကြောင်းတွေကိုဖြစ်ပြလိုက်ရှုချင်ဟိုကျိုးသူတွေတော့ပေါ်လာတာဒါပေမဲ့အကြောင်းကလည်းဖြစ်ရသေးဘူးလားအေးဒါကြောင့်ဘုရားသခင်ဗြဟ္မေကြီးကအကြောင်းဘယ်လောက်ကြောက်တယ်ဆိုတာခင်ဗျားတို့နမကာရမှာပါလာတယ်ဥက္ကလံဥက္ကလံသာဟုတ်လားအင်္ဂါပြားကြီးကုသလာကုသကိုလည်းအကုသလာအကုသလာဇဟံဆိုးလိုက်ပြီကွာလုံးဝလိုက်ပြီသူတို့အကျိုးပေးနေတာဒါကြောင့်ဘုရားရတဲ့အချိန်ကကုသလာကုသကဆုတ်ထားလိုက်ပြီဖြစ်နိုင်သွားပြီဖြစ်ဘောင်းခဲ့ငင်္ဂါကပါလို့အဲ့တော့ကုသလာကုသကိုဆုတ်ထားလိုက်တယ်ဆိုတော့ဆိုတာဘုရားကဒီကုသလာကုသတွေဟာအခုလက်ခံသားမယ်ဆိုရင်တို့ရဲ့လူသားတွေလက်ခံတဲ့ဇမခံတဲ့ဆုတ်ဒုက္ခသစ္စာတွေလုံးမယ်
လုပ်လို့ဘယ်လိုလုပ်ပြန်လို့ရှိရင်လည်းသူကဒုက္ခသစ္စာကိုလုံးလိုက်ခဲ့ပြီရှိပါလားဒီကရမကဒုက္ခသစ္စာကြီးပဲလာပြီးမဲ့ဆိုလို့ကမသေးကြဘူးလားအဲ့ဒါကြောင့်ဘုရားကသူ့တို့အမှုကိုဆွလိုက်တယ်ဆိုပြီးသူ့တန်တာဖြစ်တဲ့စိတ်ကအကျိုးမရှိတဲ့စိတ်ကြီးဖြစ်တာအဲ့ဒါဘုရားတို့ကမြေမာရိယာပြောင်းလို့ပြောတယ်ဘုရားကဘုရားတို့ပြောထားတဲ့သူ့တို့ကဘုံကြီးအမှုကတော့အဲ့ဒါကဘုရားတို့ကဘုရားကလည်းကစားနောက်ဆက်နေတော့ဆရာတို့သူ့တူနေပြောနေတဲ့အခါကျသူတို့ကတို့လည်းကြာပြီသူ့လည်းကြာပြီဆိုတော့မလာကြဘူးလာတဲ့အခါကျလို့ရှင်းတယ်ခင်ဗျားတို့သူ့လည်းကြာတယ်လို့ရှင်းမရဘူးဆရာတို့ခန္ဓာကိုယ်ကြခိုင်းပဲတော့ဆင်းပြီတတိလေးနေပြီဟောလည်းခန္ဓာကိုယ်ကြီးစိတ်ပါဟုတ်ပါဘူးဆရာတော့ဒါကလည်းဆိုတော့ဒါကြောင့်ဘောခင်ကရဏကြီးကလည်းသာရကစိတ်တန်သာရစိတ်တန်ဒီပဇာနာတိသာရကစိတ်တန်သာရစိတ်တန်ဒီပဇာနာတိသံဃာစိတ်တန်သံဃာစိတ်တန်ဒီပဇာနာတိဟေးဘုရားသာသနာတိဆိုရမယ်ဖြစ်ဖြစ်ဖြန့်ပြောင်းဖြောက်လိုက်သံပါမဖြန့်ရမဲတော့အကြောင်းသက်တဲ့ပုဂ္ဂိုလ်တွေဖြစ်ပါလိမ့်မယ်ဆိုတော့ဘုရားကမပြောနဲ့ပြင်လိုက်ပါဟေးဟောင်းကြတော့ပြောရဆုံးအဲဒီကောင်ကြီးအလုံးစုံအရမ်းကတော့ဘုရားတော့ကျိုးကြတာနဲ့အကြောင်းကြတော့အကြောင်းကြတော့လို့ပြောရအကြောင်းလို့ဆိုတော့ဘုရားကဘိုးလာတော့ဘိုးကြီးဆောင်တယ်လို့ပြောဘူးဟုတ်လားဘိုးကြီးဆောင်တယ်ဟိုလူကိုတွားရလိုက်ရုပ်ပြီးတယ်ဆိုရလေတော့ဆက်လာမှာဘုရားကလည်းတော့ဒေရတာကြောင့်ဒီလိုဖြစ်တယ်လို့ဘုရားကလည်းနေရာတကာကလည်းရုပ်ပြီးလားဒါလည်းမဖြစ်ဘူးဒီလည်းလာလို့ဖြစ်တယ်မဖြစ်ဘူးဒေရလာဖြစ်တယ်မဖြစ်ဘူးဝေဒနာလည်းလာဖြစ်တယ်မဖြစ်ဘူးဘုရားတို့ဆက်လာတိုင်းလာတိုင်းမဖြစ်ဘူးပါအရင်မဖြစ်ဘူးလေအရင်ကလည်းတို့ပါအရင်ကြည့်ရပါလားဘုရားကလည်းကြောက်ချင်ဟုတ်လားအဲ့ဒါကလည်းတော့ဘုရားကဘုရားရှိတတ်နေကြတယ်ဓမ္မတွေဖြစ်နေတော့အကြောင်းကြောင့်ပန်ပါကလားအကျိုးကြောင့်လေလို့ဘုရားဘုရားအကြောင်းကြောင့်လည်းကျေးလာရဲ့ဘုရားဘုရားကအကြောင်းကြောင့်လို့ရှင်ဓမ္မတွေရှင်းမလာတော့ပါဘူးအဲ့ဒါဘုရားတန်တော်ကအကြောင်းကြောင့်ပြန်လာတော့ဘုရားကပြည့်ပြန်လို့ရှင်လည်းအဲ့ဒီတော့ကြောက်ကြတဲ့၊ဆောက်ကြတဲ့၊ဆောက်ကြတဲ့။အဲဒါကတော့ဒါရီမရကြတာခင်ဗျားတို့ကသုတ်တက်တယ်။ဟုတ်ကဲ့။ဒီမှာဆိုအသုတ်ပြန်သွားခြင်း။အနည်းသွားတာကမသွားဘူး။ဘယ်ဟာခံတယ်လဲမသွားနိုင်ဘူး။မသိလို့ဘူး။ဘာဖြစ်လဲလို့ဆိုမင်းမသိတဲ့။အမလေးတကတော့မသိလို့တူချင်။ဟုတ်ကဲ့။ဒီလိုဆိုရင်ဒီလိုကမသွားဘူး။ရောက်ချင်တယ်ဆိုတော့နောက်ဆန်နေရမယ်။ဘာမှလည်းမဟုတ်ဘူးကျေးဇူး။ဘာမှမဟုတ်ဘူးကျေးဇူးလားဆက်ကြရရလေ။ဟုတ်ကဲ့။အဲ့လိုဆိုကြလားအကျိုးကြရတဲ့အရေးဆောင်တဲ့သူတွေအတတ်ရကြလို့ပဲမဆောင်ကြဘူးလေသူဆက်ပါလာတဲ့ကောင်ကအဲ့အရေးကြီးကိုသွားမှာရတာဘုရားမင်းလားသူသွားမှာလေဒီအကုသို့ဖြစ်နေတဲ့ကတော်ဆုံးလာမှန်းမသိရဘူးဒီကဖိကြတာရှိသေးတယ်လားအရေးကြီးကိုရှိသေးတဲ့ကောင်ကျတော့ဆရာတို့အလူသွားတာမဟုတ်အသေးသွားတာသိပြီလားဒီကအိကမဆရာကြီးကမလာဘူးလားအဲ့ဒါကြောင့်ဆရာတို့သူသွားတာမြတ်ဘုရားသာရုခေါ်လိုက်ရင်တကယ်ရှိသေးဟုတ်လားပါလို့လားအဲ့ဒါကအရေးကြီးလို့ဆရာသမားတို့ဆုံးမှတယ်အဲ့ဒါကြောင့်ဆရာတို့အိကလာလည်းပါလို့ရပါသိစရာလားအဲ့ဒါကိုသိတယ်ခင်သူကမလာပါနဲ့ဆိုတော့ခင်ဗျားတို့ကကျင်းမမရသေးတော့လမ်းကြည့်ပါလာလာလေးကိုလည်းဣဒ္ဓရှိလိုက်တဲ့ပုဂ္ဂိုလ်ဆိုရင်ဣဒ္ဓလေးကဣဒ္ဓဖို့ဆိုတဲ့သိတဲ့ပုဂ္ဂိုလ်ဖြစ်တယ်။မိစ္ဆာရိယရှိရင်နော်။သိတဲ့ပုဂ္ဂိုလ်ဒိဋ္ဌာဖြစ်သွားပြီ။အဲဒီသိတဲ့ပုဂ္ဂိုလ်ဒိဋ္ဌာဖြစ်သွားလိုက်ခြင်းဖြင့်ဓမ္မတော်ဘာမှမဆုံးဘူး။ဘုရား။ဒါကြောင့်ဓမ္မတော်ဒီလိုပြောတဲ့တရားမှာဘာပါလို့လဲအကြောင်းသာပြောနေတယ်လို့မဟုတ်ဘူး။ဒါကြောင့်ပဲဘာသာခိုင်း။ဒါကြောင့်ဝိပဿနာရှိဝိပဿနာရှိဆိုတာဓမ္မတော်ကသိစိတ်ပိုင်းတက်အောင်ရှိအကြောင်းကနေတာကိုဆိုတော့ပေါ်တာအကြောင်းကအကျိုးရဲ့ဝေဒနာကိုဆရာတော်ဖြစ်ပြမရှိနိုင်လို့ရှိရင်အကျိုးတရားလာမယ်ဆိုတော့ကျေးဇူးပြုရဟုတ်ကဲ့လားဘုရားရှင်ရဲ့ဝေဒနာလေးကလည်းသိရတာမရှိဘူးမရှိဘူးဆိုကြတာလဲဟုတ်ဝေဒနာပြည့်စရာဝေဒနာအကြောင်းကြောင့်တဏှာတဏှာလေးဖောက်ပြီးရှိဆိုတော့အကြောင်းကသားလိုက်တဲ့အဲ့ပါလာအကျိုးတရားလာအကျိုးတရားလာတဲ့အခါကျတော့ကျေးဇူးတစ်ခါရောက်ပြီအဲ့ဒါဖြင့်ဘုရားရှင်ရဲ့ဥပဒနာတွေရှိတိုင်းကဘာသာလို့လဲဆိုတော့ယနေ့ရှင်းရှင်းလင်းလင်းကြီးပေါ်လာတယ်။ဘာသာခိုင်းတယ်။အကြောင်းကတော့ဘုရားရဲ့အကျိုးလေးညာကျောက်ကျပ်ပြီးတော့တော့ဖက်လိုက်လို့ရ။အဲဒါဖြင့်တလတ်ပါပဲ။ဘုရားရောင်ကလတ်ပါ။လတ်ပါတယ်တဲ့ဆက်အကြောင်းကခိုင်းဘယ်လိုရှိတနာစီဘယ်လိုလဲ။အဲ့ဒါဝေဒနာရှိတဲ့သနာပေးလို့ဆိုတော့အိပ်ပါရှိလိုက်ပြန်တယ်အိပ်ပါဆိုလို့ဆိုတော့သူကယူ
အဲ့ဒါဒီကောင်ကြီးတွေလည်းရှိနိုင်လို့ရှိရတယ်။နောက်ကအိတ်ကနောက်ကနေပြီးခင်ဗျားတို့အိတ်ကကိုမရှိနိုင်ဘူးဆိုလို့ရှိရင်ဟဲ့။ဖြစ်နေရတာပဲဖြစ်ဖြစ်အရင်ကျိုးနေတဲ့ပေါ်ပေါ်။အဲ့တော့လည်းလည်းလားဆို။ဟုတ်လားလား။ဒီလိုလည်းဆိုပြီးကြတယ်ဘေးသေးတာဆိုပြီးတက်ပြင်အရင်အားလို့ပြန်ပြရတာလေဆိုတော့ဒေါက်တာလည်းကိုလာတော့အဲ့လောက်မရှိနိုင်ရင်လာလာတယ်။ဘယ်လိုလဲမရှိနိုင်ရော။ဒီရဆရာကသိရှိရလေတရားဓမ္မတွေကသူလိုက်တောင်းတတ်တယ်အဲ့ဒါလည်းဖုတ်ကြည့်ထားမှဆက်တယ်လည်းဆက်ထားမှဟုတ်ပါဘူးဒီလိုမျိုးကသူ့ဟာကိုတယောက်ချင်းဖုတ်ကြည့်ဖုတ်ကြောင်းဖုတ်ကြည့်ကြောင်းဆိုဟိုအရင်းနဲ့ဖုတ်တရားရင်းနဲ့ဖုတ်ဟုတ်ပါဘူးအဲ့ဒါကလည်းလည်းကဘာလို့လဲလို့မသိဘူးဒီလိုကလည်းသူ့ကကြားလို့သူ့ဟာကလည်းပြောကြတယ်ကြားလို့တရားတွေကမသိရဖြစ်ဘာလို့လဲဆိုတော့အင်္ဂလိပ်ပြီးခဲ့တယ်ကဘာလို့လဲအဲ့ဒါသုခိယပေါ်လာတာလို့ဆိုပြီးခင်ဗျားတို့ဝတ်ထုရဲ့ဆိုလို့ဖြစ်ဖြစ်ဖြစ်ဘူးသုခိယအကျိုးမရှိဘူးဆိုလို့ရှိရင်လေသူကမနေကလာအောင်တောင်းပြီးဆိုပါကဲခင်ဗျားတို့ကထောင်းတာကလိုက်ဥစ္စာသုခိယသူ့ကိုပြတ်လာတော့အကျိုးတောင်းပြန်ပြီးတယ်ဆိုတော့ဘောင်းလည်းကမလာဘူးလားအေးဒါကြောင့်သုံးသေးတာကိုဖတ်ကြပူကြတဲ့ခါကြလို့ရှိရင်ဒါကပြိဌာန်နေတယ်ဟုတ်လားဒါကပြိဆိုတော့ကိုတော်ကြလို့နေနေခက်တယ်ဆိုတော့ဘာလို့ခင်ဗျာမြေကြီးကအဲ့ဒီလားအဲ့ဒီမြေကြီးကလည်းခင်ဗျားတို့ကတော့မသိဘူးမြစ်တောင်ရှိလို့ဟိုလိုပဲထားရတယ်။ဒါဟုတ်လားဆုံးဖြစ်သွားမှာရှိတယ်။မြေကြီးကမြေကြီးမြစ်တာဟိုလိုမြေကြီးရတယ်။ဒါကတော့ရင်းကြီးလား။အေးဒါကမြေကြီးရဆိုတော့တော့သိနေတယ်တရား။ဘာကြောင့်မကောင်းဘူး။အေးဒါကမြေရမှာလို့မြေကြီးရလာတော့ဘာလို့ကအိမ်ကလာရောအေးဒါကြောင့်ဖြစ်နေစေတယ်အဲ့ဒီကနေကြက်ခတ်ဒီလိုမျိုးမတည့်ဘူးလေ။ဒါပဲ။ဒီလိုကလည်းမရှိချာလို့ရှင်းရှင်းနေတာကအတုံးနဲ့ဟုတ်လား။အတုံးနဲ့ဆရာဘယ်လိုမှရှင်းရှင်းနေကြလို့ပြောလား။အေးတာရှင်းနေတယောက်နဲ့တယောက်မတည့်ကြပါလိမ့်မယ်။အိတ်ကလည်းမရှိသေးဘူး။မရှိရတာဘူး။အဲ့ဒါမုန်းလာတဲ့ကအရှင်းကြီးပိုက်တယ်မှာ။ဒီလိုလားဆက်ကြတော့ဘယ်လိုပြောရလဲဆိုတော့ဒီကငါစိတ်ကြားပါလေ။ဆက်ကြတော့မိုက်ထားရတာတခုတည်းရှိတယ်။ဟုတ်ကဲ့။အေးအင်းရတဲ့ဟာတော့ဥစ္စာအေးဟုတ်ပါဘူး။အဲ့ဒါအရေးလုံးကြီး။ဟုတ်ပါဘူး။အရေးလုံးဥစ္စာတောင်လည်းအရေးလုံးကြီးရှိတယ်။ဒီလိုလား။ဘုရားရာဇာဆရာတော်မှာတက်ဖြစ်။ဟုတ်ပါဘူး။ဟုတ်လား။ဘုရားရာဇာဆရာတဲ့ဒီနေ့နဲ့တက်ဖို့ကြတော့ဒီနေ့ဒီလိုမျိုးတွေကြည့်ကြပြန်ချာပါပါဘုရားဘယ်လိုပါလဲအဲ့ဒါကိုသိရတယ်ဗျာဘုရားဘုရားဘုရားအေးဒါကြောင့်ဘုရားမတော်ရေဘုရားရင်းမှာသမာဓိသတိဒေရေစကားပြောလိုက်ရအဲ့ဒါကိုအခုနေကြလို့ရှိနေဒါကအိမ်တော်တဲ့အချိန်ဆုံးတော်တဲ့အချိန်ကစပြီးကြလားခင်ဗျားတို့သမင်းတော်တဲ့အချိန်ကစပြီးကြလားဒီလိုအသေးကဘုရားဒီအကြောင်းကိုမကလဲရခြင်း။ဘုရားသူတို့မှာလေ။ဘုရားဗျာ။အဲ့ဒါကဓမ္မရေဆရာဘုရားဟောတာနေရာတိုင်းမှာဖြစ်တဲ့ရှိတဲ့နေရာတိုင်းမှာငြိမ်းဖြစ်။ဘုရား။အဲ့ဒါငြိမ်းတော့ငြိမ်းမှုသိရတယ်။ခင်ဗျားတို့ကဘုရားဘုရားတဲ့ဆိုငြိမ်းကြည့်တယ်။ဟုတ်လား။ဘုရားရဲ့ဆရာဆိုကြတယ်။ငြိမ်းတယ်ငြိမ်းပြီးအတောက်ကျင်း။ဒီကရာလေးလားအဲ့မတော့ကြည့်ကြနဲ့ဟုတ်လားလေလာရဲ့လေဘယ်လိုကြည့်လဲဘယ်လိုကြည့်တာဖြစ်တယ်ဘာကဒိတ်ဆိုတော့ဒီလိုရှင်ဖြစ်တော့ဖြစ်သွားတယ်ဒီလိုရှိရဘူးဆိုလို့ရှိရင်ငရဲကြည့်လာတာပဲငရဲကစံကြီးတောက်လာတာပဲဒါကခင်ဗျားကဒိတ်ရလေးလည်းသုံးနေတယ်ဟိုကအူးကြည့်တယ်ဘယ်လိုလဲအဲ့ဒါကဓမ္မတွေကပြောတော့သက်သာကလေးလိုပဲပါပြောတော့သက်သာကလေးလိုပဲသိစင်ကမတက်တာဟုတ်လားသိစင်ရတာမတက်တာပါဘူးတဲ့သိစင်ရတာမတက်တာပါဘူးအဲ့ဒါကလည်းတော့များပြောလိုက်တယ်ကတော့တမင်းကြီးဟုတ်ပါဘူးသိစင်ရတာကလည်းကတော့သိစင်ကြတယ်သိစင်ကြတယ်ကောင်းလို့လုံးလိုက်ပါပဲသိစင်လုံးလိုက်ပါပါရတဲ့ကတော့သိစင်ကလောင်းလိုက်လောင်းတဲ့ခါကျရင်ရနာကဟောသူတို့ကလောင်းလိုက်တယ်ပဲဒိဋ္ဌာရမှာချုပ်ပြတော့မှာပဲကျုံဒိဋ္ဌာရမှာချုပ်ပြကြတော့မယ်တပည့်ကတော်လည်းတစ်ခေတ်လေးဖြစ်ကြကြတော့သူကလောင်းလို့ပြင်းတယ်ဒီတော့အဲဒီပြုံးတဲ့ချိန်နဲ့ခဏကဆောင်းတဲ့စိတ်ကလေးမှလည်းပါတယ်။ဘယ်လိုလုပ်ကြသွားကြလဲ။ညနေဆောင်းလိုက်တယ်လမ်းကိုခိုးလိုက်တော့ပြုံးသွားတယ်။အေးပြုံးသွားကလေးလေးထင်ပါရဲ့။ဒီလိုကြတာပြုံးတယ်ကလေးတော့ကအရင်ကကြည့်လို့ဒုက္ခရောက်ပါရဲ့လား။ဒီပြောတော့ကလေရာကအဲဒီကလေးတော့ကလေးကိုကြားတယ်ဘယ်လိုမျိုးဥစ္စာတင်လဲ။ဝါးတောင်ဆက်ဆက်တက်ကြနေရတာကဲ။ပြောတာကတော့တက်ပါရဲ့လား။ပြောတာကကလေးကအကြည့်ရတာ။အဲ့ဒါကဘယ်လိုလဲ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 လေဘယ်လိုဖြစ်ဖြစ်ကြောက်လို့ရှိတယ်မ
့ဘာပြောလဲဘာပြောလဲဘယ်လိုဆောင်းနေရလဲဟာဒီကဘယ်ကံကြီးလဲဟိဟုတ်တာပြောသွားတာကသိစားမရှိပါဘူးဒီမဟုတ်တာပြောသွားတာကတော့မကြည့်ဘူးဟုတ်လားဒီကဘယ်ကံကြီးလဲလိုက်နေတာပဲနော်အဲ့တော့ကျွန်တော်တို့ကတော့အဲဒီကောင်ကတော့အပြာရိကောင်ကတော့ဆိုတော့ကပြောတာတော့ဖြင့်မတူသိစားမရှိဘူးအကြီးကြီးကြတော့ခံနိုင်ရည်ရှိရလားအဲ့ဒီကတော့အဲ့လိုမျက်နှာမသားဘူးအဲ့ဒါကြောင့်အပြောဆိုတော့ဧကနဲ့ပြောရင်ဧကဖြစ်တယ်သူ။ဒါကလည်းပြောရင်ဒါကလည်းပြောရင်ဒါကလည်းပြောတော့ဒီဖြစ်တဲ့စုကများတော့ဒုရေကလောင်းမှများတော့သူကငြိမ့်နေငြိမ့်နေပြီးတော့ဗလာတော့အကြလာခက်အကြလာခက်နဲ့နောက်တလာတော့အဲ့လောက်ကြည့်ကြည့်များတာမြင်နေတယ်ကျောင်းကြီးကပြောလိုက်တယ်။အော်ဒါကြီးလာရရှိမယ်ကိုခင်ဗျာ။ဆက်လို့ရ။အဲ့ဒါလာလာရှိဆိုတော့သူကတော့ဒါကြီးကိုပြော။ဒါရတဲ့ခေတ်လာကမှာတော့ဒိဋ္ဌိရဲ့ပါကမှာတော့မိတ်ရဲ့တော့ဆက်တယ်။ဒါကသူကြီးဆက်ဆက်ကလေးရှိလိုက်တယ်မှာတော့။ဆိုတော့ဘုရားကသူကြီးဆက်ဆက်ဒိဋ္ဌိဆက်ဆက်။အဲ့ဒါကြောင့်ဘယ်မှာပါလဲဆိုတော့အဲ့ဒီနေရာကိုဒါကြီးနဲ့ဆုလိုက်ပြီးလက်ရင်လာလာဖြစ်ဖြစ်ဆန္ဒပါဖြစ်ဖြစ်အခုလက်လာအခုလက်လိုက်နေတဲ့ခင်ဗျာဝေဒနာဖြစ်တဲ့ဒုက္ခဖြစ်တာဖြစ်ရမယ်လက်လိုက်တဲ့နေ့ကနေကမက္ခဒုက္ခဖြစ်တယ်ဟုတ်ပြီကဒီကြီးတွေကမက္ခရဲဆိုဒီကြီးမက္ခရဲဆိုပုံပုံဒါတော့ဘယ်လိုလုပ်ဖြစ်ဒီဒါကြောင့်ဒကာရမတို့အင်းမတမသေးသေးများချင်းကြောင့်အမရိကတော့တရားစင်ပြိညာဝဆမထင်ဘူးကြည့်ပြိညာဝဆကလေးရတယ်ဒီကဘုရားဘုရားရရကနာပြီးတော့ဖြစ်လာတာ။အမေပြအမေပြ။တခြားကလေးတွေလည်းဟဲ့ကလေးတွေရလာတယ်။ဟဲ့ကလေးတွေရလာတယ်။ဘုရားမြင်ထားတာလဲ။အဲ့ဒါဘယ်သူရလဲဒီတိုင်းလိုက်တရားတော့ဆိုတော့။ဘုရားလည်းမင်းကဖြစ်ပြီ။ဟုတ်ပါဘူး။မင်းကဖြစ်တဲ့အခါလူတွေလည်းဆိုရင်သူကအစ်ကဝါရဏကြီးကပါလာတော့ဟဲ့ရကလားဟဲ့သူရော။ဘုရားကဒီဟုတ်ပါဘူး။ဘောလာတာလည်းပါရှင်ဘုရားဘုရားကပြည့်ဘုရားအဲ့ဒါဝါရနာကိုတော့ဆုံးပြီးတော့မဆိုပါဘူးဘုရားတော့ကလိမ့်ရပြောကြတယ်ဟာဘုရားဆိုတာဟုတ်လားဝါရနာဝါရနာဝါရနာကိုကျင်းတယ်ဘုရားပြောတဲ့ဟိုကဟုတ်လားဘုရားဆိုဆုံးပြီးပြောလိုက်ဟုတ်ကဲ့ဘုရားပြောကြတယ်ဆုံးပြီးကမကျင်းဘူးအတန်ကတော့ကျင်းပြီကျင်းပြီဆုံးပြီးကျင်းအေးဝါရနာတော့ဆင်းဘုရားပြတ်လာဆုံးနေတယ်ကျန်တဲ့လူတွေဆုံးတယ်။အဲဒီလိုရတာကိုသူကကြည့်ရလားတဲ့အရမ်းကရဟန္တာဖြစ်တယ်လူတွေသူတို့ကြည့်။ဘာလို့လဲ။ဘာတဲ့ကြောက်ကြတာလဲ။ဘုရားတော့ဒီသူတွေချမ်းလာတယ်။အဲဒီလိုလာတဲ့ကြောက်ကြတဲ့သူတွေချမ်းလာတယ်။ဟုတ်ပြီဒါလည်းချမ်းလာတယ်။ပြောကြည့်ကြတာလေ။ဒီတော့ဒီမှာတော့ဒီကဘာကြီးလဲဆိုတော့ပြောတယ်။ဘယ်လိုလဲဆိုရင်ဒီကကြည့်တော့ဆုံးတယ်။ဒီကကြီးကချမ်းလာတာလဲဆိုရင်တော့တော့ပြောဘူး။ဟုတ်ပြီဒါလည်းချမ်းလာတယ်ဆိုတော့ဘယ်လိုလဲဘယ်လိုလဲမပေါက်ရတယ်ကျန်ကောင်းကြရဲဆိုတော့ဦးကပြောတယ်ပြည့်စုံကြတယ်ဘယ်လိုလဲပြည့်စုံဆောင်ရတယ်ဆိုတော့အမှန်လေဘာလာကားပြန်လာတာပြည့်စုံပြည့်စုံတယ်ပြည့်စုံကလောက်နေတယ်ဆိုတော့ဘာလို့လဲဘာကြောင့်လဲဆိုတော့အိမ်ကဘာဖြစ်လဲဆိုတော့ခရီးခါကြတာဟုတ်လားအဲ့ဒီလိုမျိုးလည်းနေနေပြီးသားပါလို့အိမ်လေးလာပြီးဆက်ကြည့်တော့ဆက်တော့အဲ့ဆက်ကိုဆက်ပါတယ်ဆိုတော့အဲ့ဒီကိုပြောကြဘာလို့လဲလည်းနားရတယ်အဲ့ဒါနဲ့ဘုရားဟောတာကလည်းဘုရားသခင်ကိုယ့်ရည်ရည်ကလိုက်တာမဟုတ်ဘူး။ဘုရားဟောတာရင်ဖြစ်ပြီးဖြစ်တာမဟုတ်ဘူး။ကိုယ်ဟောကောင်မှလည်းထားတာမဟုတ်ဘူး။ကိုယ်ကောင်မှကျဲကိုယ်ကောင်မှဖြစ်ပြီးဖြစ်တာ။ဟုတ်ပါဘူး။ဒါကတော့လည်းညနာပြန်မှာ။အဲ့တော့ဘုရားလည်းဒီဒီခါမှဆိုလို့ရှိရင်လည်းဘုရားကဒီကိုယ်စားတဲ့ကံလည်းကြတာဘယ်လိုလဲဖြစ်တဲ့ဆိုဘယ်လိုမသိ။ဘယ်လိုကားကလည်းဖြစ်တဲ့ကံဘယ်လိုမသိ။ဒီကသာမန်တာပဲသိ။အဲ့ဒါကမ္မလာပြောတာပဲဒီကပုံကုန်လို့အဲ့ဒါကိုကျွန်တော်တို့ပြန်မှလည်ကြမယ်ဆိုရင်တော့ဆင်းပြောပြောရလိမ့်မယ်အဲ့ဒါကပြောကြပြောတယ်တကယ်လို့ဟုတ်လားပြောကြပြောလို့လည်းဒီလိုကောက်တယ်ဟုတ်ဒီလိုမှမင်းလည်းဒီလိုမလုပ်ပါနဲ့ဟုတ်ကဲ့ဟုတ်ကဲ့ဘယ်လိုလဲပြောတာကပြောကြပြောတယ်လို့ဆိုရင်ကိုယ်ပုဂ္ဂိုလ်တွေလာပြောတာမျိုးလို့တခါလည်းရှိလို့ပုဂ္ဂိုလ်တွေကလည်းဒီလိုကဘာဆိုင်ဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကဘယ်လိုလဲတော့တောက်တယ်ဘာတော်လဲအဲ့ဒါကိုနေရတာကလည်းဆင်းရဲဖြစ်လိုက်တဲ့ဖြစ်ဖြစ်ဟုတ်ပါဘူးဒါကလည်းသူဆင်းရဲချက်လို့ရပါဘူးသိသိရလာတာသိရှိတဲ့ဖြစ်နေတယ်ဟုတ်ပါဘူးဒီကလားအဲ့ဒါနဲ့သွားပြီးကလားသူသိရလိမ့်မယ်လို့ကြားပြီးမိလာနေလို့ပြောတာဟုတ်ပါဘူးဘယ်လိုလဲသိသိရလာတာဆင်းရဲချက်ရှိတယ်ဘယ်မှာကျင်းတယ်ဖြစ်ရှိဟုတ်လား
ဘယ်တော့ပါကြလို့စစ်ခေါ်အဲ့ဒါအဲ့ဒါခင်ဗျားလည်းသိကြတာဟုတ်တယ်ဆိုရင်မင်းတို့ပြရမရှိဘူးလို့ပြောလိုက်ရင်အဖေမရှိလို့လည်းမင်းတို့ကလည်းသိနေကြတယ်ကွာဘယ်လိုလဲပြောရရင်ပြောမယ်ပြောရလို့ပြောတယ်လို့ဒီစာဆိုရတယ်ဆိုတော့လည်းမင်းတို့ကဟဲ့ဒါကြောင့်ဘယ်လိုကနေလဲပြည့်စုံပြီဆိုတော့ဆိုတော့ဒီကခေါင်းကနေပြောလိုက်တာဘယ်ခေါင်းကြီးကလဲအင်းမင်းပြောတယ်ကိုရှစ်ဆယ်ကျော်ခါဆိုတော့ဒီကခေါင်းကြီးကိုဒီပြောလည်းကနေရှစ်ဆယ်ဆိုတော့အင်းပြည့်စုံဖြစ်တာတော့ဒီကညာလည်းပြောပြတာဒီလိုပြောလို့ရှိမရှိပါဘူးဆိုတော့လာလာတောင်းနေလို့ဥစ္စာပဲဟုတ်လားမရှိရင်လည်းဆိုဆိုငါခေါင်းကမရှိတာအေးပါလေပြောတယ်လည်းဖောက်ဟုတ်လားအဲ့ဒီလိုနဲ့ကသူပြည့်စုံဖြစ်တဲ့တရားတွေကဘယ်လိုလဲဘယ်လိုလဲပြောလိုက်တော့ရတယ်စိတ်ချမရှိဘူးပြန်ပါပါဒါပြောလိုက်တော့ရတာရှိတယ်လို့ဟုတ်ကဲ့ပြောလိုက်ရင်လည်းရတာရှိတယ်လို့ပဲစိတ်ရှိသေးတာကလည်းမင်းထက်ဘုရားငါကလည်းပြောလိုက်ရင်လည်းစိတ်ချမရှိဘူးမင်းကတော့မင်းထက်ဟုတ်ကဲ့အေးပြန်လာတော့တော့ပြန်ရှိတော့ပြန်လာမရှိဘူးဘုရားရေကလည်းပြန်ဆိုတော့အော်သူပြောလိုက်ရင်ပြန်ဆိုတော့ပေါင်းလိုက်ရတာတောင်းဆိုတာမင်းလည်းဟိုဖောက်နေရတယ်ဟုတ်လားတောင်းဆိုတောင်းလို့လည်းအားမရှိဘူးအင်းရကလည်းသိတယ်။ဘယ်လိုလဲသိတယ်။အဲဒါဥပဒနာရှိပြန်လို့ပြောတာကဥပဒနာရှိပြန်လို့ပြောတာ။ဒါနဲ့လေဒီတော်ဟာဒီကလေးကလည်းမင်းတို့ရဲ့ဘုန်းကြီးစိတ်ကြီးမဆက်ပါလို့ဆိုင်းတယ်။စိတ်ကြီးဆိုကြည့်။ဆက်လို့ဆက်ပါလား။ဟိုကိုယ်တော်ကြီးကဆက်ကြပြောတယ်။သူကစိတ်ကစိတ်ကြီးဆက်ပြီးရောက်တယ်လို့ပြောတာဥစ္စာ။စိတ်ကြီးပါရီဆိုင်းလာတယ်လို့ပြော။စိတ်ကလည်းခေါင်းကဆက်ကြတယ်စိတ်ဆုံးပြီးပြောဆိုင်။စိတ်ရှိဆိုတော့အေးဘုရားလည်းဖြစ်တယ်လို့ပြောကြရတယ်။ဘုရားလည်းဖြစ်တာပြုတယ်လို့ဆက်ကြရတယ်။ဒါလည်းဖြစ်တယ်လေ။ကြောက်ရတယ်ကြောက်ရတယ်။ဆိုပြီးလည်းကြားရတယ်ဒီဆုံးကောင်းကြီး။ဟုတ်ပါဘူး။ဘုရားကလည်းဒီကိုယ်တော်ကြီးဆရာကလည်းတော်ဖေးနေလိုက်ကဟိုမျိုးဒီလိုပဲလေ။ကြားရတယ်။ဘုရားလည်းဒီကိုယ်ရှိတယ်လို့အစမကျုံ့ဆုံးရတယ်။ကျုပ်ရှိတော့ပါလေ။ဒီကတိတော်ရောင်းနေတာကဟုတ်ဆုံးပြီ။အေးဘုရားလည်းဖြစ်တယ်။ဘုရားတက်ဆုံးပြီလေ။ဘုရားကလည်းဒီကိုယ်တော်ကြီးတယ်။တကယ်လည်းသိရတယ်တကယ်လည်းသိကြည့်ပါအဲဒီလိုပြောတာမျိုးကြတာဘုရားအပြစ်မရှိပါဘူးဘုရားကလည်းမတတ်ဘူးကွာတော့သမာဓိကတော့အမှန်အရှိရစစ်စစ်ရှင်ဖြစ်ရသမာဓိကဘယ်လောက်ကြီးလဲဆိုတော့ပြောရပါအဲသမာဓိကတရားတော်ကတော့သမာဓိကသိတယ်ဆက်လေသူစစ်စစ်ဆိုတော့သိတယ်ဘုရားဘာကြောင့်လဲသူဆုံးရတာလဲဆုံးရတာကမဲတဲ့ဆုံးရတာဆုံးရတဲ့အခါကျတော့အမေကြီးတွေကလူတွေလည်းကြောက်ပြတာလူတွေကလည်းကတော့ကပန်းလို့ပန်ကြတယ်ဆရာလူတွေကလည်းပန်းတယ်ဟုတ်လားလူတွေကလည်းပန်းနေတဲ့ခါကျလို့ရှိရင်ဒီလူတွေကဘုရားဟာဒီကမာလေးကစိတ်ဆုံးတဲ့မရှိဘူးလို့ပြောဆက်လိုက်တယ်ဆိုတော့ဒီဆိုနေကစိတ်ဆုံးတဲ့ဝိပါဒရဲ့သူကစိတ်ဆုံးနိုင်နေတယ်ဆရာဆရာဒီလိုဘယ်လိုစတာဘယ်လိုဟုတ်လို့ရတယ်ဘယ်လိုအေးစိတ်ဆုံးတယ်ဆရာစိတ်ဆုံးတယ်ဆရာတောင်းတာတူရဲ့ဆင်းပါဗျာတခါလေဒီတောင်းတဲ့သူကိုသူကဆေးရောင်းပိုင်တဲ့အခါကျတော့မတင်ခါကြမတရားဆင်းရတာဒီကကဆက်ဆွဲဘူးမတရားဆင်းရတာဒီလိုဆေးရည်ဒီစံညာလုပ်ပြီးတော့ဆေးရည်ငောင်းကပြင်ရတာပါကွာငောင်းကတော့ငောင်းလိုက်ဆေးရည်လည်းဘာလို့မတူဆိုင်းလို့အဲ့ဒါဆိုတော့ဒီဒုက္ခပါဘူးဒီလိုကအဲ့ဒီခရမေကြီးခေါ်လာတဲ့အခါကျတော့အင်းရဲ့တက်ဆိုဆုံးရသွားတယ်ဒီကလေးမလေးရဲ့ဖမ်းသွားအင်းရဲ့ဖြစ်ဖြစ်ကိုပိတ်အမေကြီးကတော့ပြန်ပေးဘယ်လောက်ကြောက်ကြောက်တယ်ဒီကဲတော့ရှိတာဒီကြောက်လိုက်တယ်ဒါကြောင့်အင်းကြီးကဆိုဒီကောင်ရက်ခင်ကမင်းရဲ့ရှင်ပန်းဖြစ်ဖြစ်ဆိုတဲ့ကလေးမလေးကိုဖယ်ထားတယ်အကျိုးများကချင်းရောက်တိုင်းနဲ့ဆောင်ကြနေပြီ။ဆင်းရဲနေတယ်။ဆင်းရဲနေတယ်ပြောကြတာကော။ချင်းရောက်တိုင်းနဲ့ဆောင်ကြနေပြီ။ဟာဒီပြင်းကပြောလိုက်တာလား။ပြောပါ။ဟုတ်ကဲ့တော့တူရကလေးလေးကဖမ်းတယ်။ဒီလိုဒီချိန်ရဲ့ချိန်ပန်းနဲ့မတန်ဘူးတော့ကြာ။အဲ့ဒါချိန်ရတာဒီချိန်ပြ။ဟုတ်ကဲ့။ဒါကိုဖမ်းတယ်။မဖြစ်ဘူးဆိုနောက်တော့လိုက်ရ။ဟုတ်ကဲ့။နောက်တော့လိုက်ရတရားကိုချိန်ချိန်ပြနေတယ်။တော်တော်ကြောက်တယ်အဲ့ဒါနဲ့လာဒီကရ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 ာဟုတ်ကဲ့မင်းမင်းမင်းလည်းကဒီကလေးကလည်းလာရသူကမင်းကလဲလို့လဲစေတန်းပန်းလိုက်ဆိုတော့စေတန်းဖြစ်ဆိုတော့စေတန်းဖြစ်တဲ့ဥစ္စာမင်းကစေတန်းလာခြင်းနဲ့ဘယ်သူမင်းကဘာလို့လဲဖြစ်ချင်လို့လဲဖြစ်တယ်အဲ့ဒီကိစ္စကတော့လာတယ်ဒီလိုစေတန်းနဲ့ဆက်ဆိုလို့ဖြစ်ရမှာပါပဲဖြစ်ဖြစ်ဖြစ်ရမှာဒါနဲ့ဘုရားကြီးကဒါနဲ့ဒုက္ခနာကဖြစ်စီဆိုလို့ဖြေရတယ်ဖြစ်တာမင်းကရာဇောတားလို့ဒီကရာဒါမလုံတာဖြစ်လားမလုံပါဘူး။အမလုံတပည့်တော့ဆရာ
်ဘူးဘယ်လိုမကြည့်ဘူးဘုရားကြီးဒီနေ့ရေးစီနေတယ်ဘာမှမလုပ်ဖြစ်တယ်ဘယ်လိုလဲသူကဒေါသပါတယ်တမန်ကြီးကတမန်ကြီးကတမန်ကြီးကသူ့ကိုပြောတယ်သူ့ဖြစ်တယ်ဆိုတော့ဘုရားကသာဒီလိုပြောရည်ကခင်ဗျားနဲ့နိုင်ကြမယ်ဆိုခင်ဗျားတို့သေနေကိုပုံညံဆက်ပြီးတော့ငါပြတ်သွားပြီနော်အဲ့ဒီကောင်ကဘယ်လိုလဲသိတာ။ဒါကလည်းပြီးတော့မသိဘူး။ဒီလိုကမသိလို့။ဘာရာဇသားတွေကလည်းမရလဲလို့ပါ။ဒီလိုတော့ပေါ့ခင်သိခံနေပါဗျာ။ဒီလိုရင်ဘယ်လိုထောက်ကြည့်ဆိုဒီလိုထောက်ကြလား။ဒီလိုကလည်းထောက်ကြတာပေါ့ဒီ။ဘယ်ခံကြခင်ဆိုလို့ရှိရင်ဒီလိုကိုခင်ကြ။မင်းမိုက်ဆိုမင်းပါတယ်မင်းဆံရသားချင်းကျွမ်း။ဒီလိုကြည့်ရမလို့မလို့ဒါနဲ့စင်ကြီးကတော့လာပြီးကြတာတောင်းပန်ပြီးဒီစပန်းစပန်းကလေးကဒီလိုပါလို့ဘူးမီရောကလည်းစင်ကြီးလည်းဘယ်လိုမှအမှုမရှိနဲ့ဒီလိုစွတ်တာလို့ပါအဲ့ဒါနဲ့ကျေကဒီသားတူးတူးကသူ့လိုဝိပါပါဒီလိုတို့မင်းကလည်းရုပ်ရောက်ပါတော့ဆက်ပါဆက်ပါဆက်ပါဦးရာကားကိုတော့ဘယ်တော့မှဆက်မသွားကြတယ်ဆိုကြပါလားဘယ်လိုလဲလောက်ပါအဲ့ဒါကားတွေလည်းမလို့ရှင်ခမာရီဘာလို့ကြည့်ရတယ်မာရီအဲ့ဒါတဏှာကြီးကသူကအာဇီးကိုဒီမှာရှင်ဘုအဘိဓိကိုလည်းတွားရမိဘမက်ဆိုလဲတဏှာရင်းကိုဆိုတော့လက်နေတော့ပြန်ပြရဘူးဒီလိုနဲ့ဒီလိုတွေ့လိုက်မယ်ဆိုလို့ရှင်တရားဓမ္မတွေမဖက်ရဘူးဘုရားဒါကြောင့်တဏှာကြီးကိုတိုက်ခိုက်နေတဲ့ခင်ဗျားတို့ဘုံငါပေါ်ရတော့တဏှာကြီးနဲ့ဆက်တယ်ဆက်တာဟုတ်လားအဲ့ဒါခင်ဗျားစပြီးပြောကြတယ်မကြမ်းသားကြီးတရားဖုန်လည်းတောင်းတယ်လို့နောက်ရင်ခဏပါးကိုသမားကြီးကကြောက်တာအဲဒီငါးရီကနေကြောက်နေခါကျတော့ခင်ဗျားတို့ဝေငါပေါ်ရတော့သူတို့ကြီးကအဲဒီပေါ်ရပေါ်ရကိုဒီစစ်စစ်ခဏခုသမားကြီးကစစ်စစ်ကြီးဆက်တယ်ဒီကလာရဲ့ခင်ဗျားတို့မကြင်စစ်ပန်းကြည့်လို့နေရတယ်စစ်တဲ့ကားတော့ဆက်တာစစ်ပန်းကမကြက်ခင်ဗျားတို့ကလည်းလာလာကားကားနားနေနေတယ်မလာနေရတာဒီဓမ္မတို့လာခွင့်မရလို့မလာလာခွင့်မရလို့မလာရတော့လေခင်ဗျားတို့ကအဲလိုတော့ကြာပါဘယ်လိုလဲလာကြအောင်လို့ဆိုတာအတိတ်ကပြုတဲ့အကုသိုလ်တွေကနောက်ကဆောင်းနေကြတာဒီမဟုတ်ဘူးအဲ့ဒါကဟောဒီကဖြစ်တယ်ဘယ်တော့ကအတိတ်ကဆောင်းနေသေးတယ်လို့ခင်ဗျားတို့အဆင့်တုံးလို့ဆောင်းနေတာလေအဲ့ဒီပေါ်လို့တော့မပေါ်ဘူးမပေါ်လို့ဆောင်းအဲ့ဒါတွေကဖြစ်ရအဲလက်ရစ်ပါလာတာဟောဒီကဒါကလည်းအထုတ်လိုက်တယ်ဘာလဲအကုသိုလ်တွေဆိုတာဟောဒီကဖြစ်တာပဲဒီလိုဒီဟောဒီကဖြစ်ကြတယ်ကွာဘာကြီးလို့လဲမလို့တော့ဘူးလေလူတွေကလည်းတတ်တယ်ဒုက္ခသစ္စာတွေလားဆိုတာအဲဒီဒုက္ခမြတ်ဒုက္ခဒီမာရိကအကုန်လုံးဟုတ်လားအလုံးစုံဒုက္ခသစ္စာကလာရမယ်ဆိုတာဒီကဖတ်ပါသိတယ်အဲဒီလိုခင်ဗျားတို့ငြိမ်းချမ်းသူတွေကဒါရည်ရည်ရင်းတော့ဘာသာ